သမီးရတနာရဲ့ချွေးနှဲစာနဲ့ပေးတဲ့လက်ဆောင်ကြောင့်ပီတိမျက်ရည်ဝဲခဲ့ရတဲ့မင်းသမီးခိုင်တင်းကြီးပရိသတ်များလုံးမဲ့မင်္ဂလာပါလောကမှာမိဘတယောက်အတွက်အဖိုးတန်ဆုံးရတနာဆိုတာရွှေငွေကြောက်တံပဒံများတွေမဟုတ်ပါဘူးကိုကိုတိုင်းမွေးထုတ်ထားတဲ့သားသမီးရတနာလေးကတိတက်လိမ့်မှပြီးအာကိုရဖြစ်လာတာကိုမြင်တွေ့ရခြင်းကသာတကယ့်ကိုအဖိုးမဖြစ်နိုင်တဲ့ပီတိတစ်ခုပါအခုချိန်မှာအဲ့လိုမျိုးပီတိမျိုးကိုအပြည့်အဝခံစားရင်ကျင်းနှမဆုံးဖြစ်နေသူကတော့တခိတခါကလေးကအခုချိန်ထိပရိသတ်တွေရဲ့အချစ်ကိုအခိုင်အမာရရှိထားတဲ့မင်းသမီးခိုင်တင်းကြီးပဲဖြစ်ပါတယ်သူ့ရဲ့တူရီသားသမီးလေးစံထိတ်ထားကမိခင်ရဲ့အတွက်အာကိုတကြီးဖြစ်အောင်တင်မကပဲကိုတိုင်းရှာဖွေထားတဲ့ချွေးနှင်းစာဝင်ငွေနဲ့တန်းရချီတန်ဖိုးရှိတဲ့ကြောက်စိမ့်နဂတ်တစုံကိုလက်ဆောင်ဖြစ်ဝယ်ပေးခဲ့တဲ့အတွက်မက်ခိုင်တင်းကြီးတရားဝမ်းသာခြင်းနွေးမှုတွေနဲ့မျက်ရည်ဝဲခဲ့ရတာပါဒီနေ့ခေတ်ကာလကြီးကိုကြည့်လိုက်မယ်ဆိုရင်လူငယ်တွေလမ်းမရောက်နေကြလို့ရင်ကွယ်မတက်ခံစားနေရတဲ့မိဘတွေသားသမီးကြောင့်မျက်ရည်နဲ့မျက်ခွက်ဖြစ်နေရတဲ့မိသားစုတွေကဒုနေသေးပါပဲအထူးသဖြင့်ချမ်းသာတဲ့မိသားစုကမွေးဖွားလာတဲ့သားသမီးတွေကအပူပင်မရှိပဲဖြုံးတီးသုံးဆွဲရင်းနဲ့ဘဝပြတ်သွားကြတာတွေကအများကြီးမြင်တွေ့နေရတာပါဒီလိုပတ်ဝန်းကျင်အခြေအနေကြားထဲမှာစံထိတ်ထားဦးကတော့လမ်းမှန်ပေါ်မှာမမတ်ရက်တီပြီးမိခင်ရဲ့ကျေးဇူးကိုတည်တက်တဲ့သမီးလိမ္မာလေးအဖြစ်ရက်တီပြခဲ့တာကတကယ်ကိုမှအားကျစရာပါပရိသတ်တွေအလုံးသိကြတဲ့အတိုင်းပဲခိုင်တင်းကြီးတို့မိသားစုကကံကြမ္မာရဲ့ရိုက်ခတ်မှုတစ်ခုကြောင့်အကြီးကျယ်ရိုင်းနေသွားခဲ့ရပါတယ်မိသားစုရဲ့ဦးခေါင်းအားကိုးရာဖြစ်တဲ့ခင်မွန်းကိုခန့်နိုင်ကရုတ်တရက်ထိန်းသိမ်းခံလိုက်ရတဲ့အချိန်မှာခိုင်တင်းကြီးနဲ့သမီးလေးစံထိတ်ထားဦးတို့တာမီနှစ်ယောက်ထဲဘဝရဲ့မုန်တိုင်းကိုအန်တုရင်နဲ့ရင်ဆိုင်ခဲ့ရတာပါဒီလိုအခြေအနေမျိုးမှာသမီးဖြစ်သူသာလမ်းမရောက်သွားခဲ့မယ်ကိုမရခဲ့ဘူးဆိုရင်တော့မိခင်ဖြစ်သူအတွက်ဘလောက်တောင်ရင်ကျိုးရမလဲဆိုတာတွေးကြည့်ဖို့တောင်ခက်ခဲပါတယ်ဒါပေမဲ့စံထိတ်ထားဦးကတော့ဖခင်မရှိတော့တဲ့အချိန်မှာပို့ပြီးရင်းချက်ကတိတက်လိမ္မာလာခဲ့တာပါသူဟာမိခင်ရဲ့တူရီသောအကိုရအဖြစ်ခံယူလိုက်ပြီးမိသားစုရဲ့စီးပွားရေးတာဝန်တွေကိုသူ့ရဲ့နှုတ်နေတဲ့ပခုံးပေါ်ကိုရဲရဲဝံ့ဝံ့ထမ်းတင်ခဲ့တာပါတထေးသမီးတယောက်ဖြစ်ပေမဲ့ဖခင်ဖြစ်သူထူထောင်ခဲ့တဲ့ KTK ဂမန်အထည်ချုပ်လုပ်ငန်းကြီးကိုအပေါ်စီကနေဝင်ပြီးအမိတ်ပေးတဲ့တထေးမလေးအဖြစ်မလုပ်ခဲ့ပါဘူးလုပ်ငန်းရဲ့အနှိမ့်ဆုံးအဆင့်ဖြစ်တဲ့တာမန်ဝန်ထမ်းတယောက်ရဲ့ဘဝကနေစတင်ပြီးအလုပ်ရဲ့လေပတ်ပုံဝန်ထမ်းတွေရဲ့ဒုက္ခတွေကိုကိုယ်တိုင်ကိုယ်ကြောင့်လေ့လာသိယူခဲ့ပါတယ်အဲဒီလိုအတွေ့အကြုံတွေအခြေခံလာမှသာလုပ်ငန်းတစ်ခုလုံးကိုဦးစီးပြီးစီမံခန့်ခွဲခဲ့တာရှင်သူရဲ့စူးစမ်းမှုစီမံခန့်ခွဲနိုင်မှုတွေကြောင့်အခုဆိုရင်ဖခင်လက်ထက်ကထပ်တောင်လုပ်ငန်းတွေကပုံမတိုးတက်အောင်မြင်လာခဲ့ပြီးဝန်ထမ်းအင်အားတွေတောင်တိုးချဲ့ခန့်နေရတဲ့အထိပါပဲဒီလိုမိသားစုစီးပွားရေးကိုအောင်မြင်အောင်လှုပ်ဆောင်ရင်းနဲ့ရရှိလာတဲ့သူ့ရဲ့ပင်ကိုလောက်စာကိုပိုင်ဝင်ငွေစစ်စစ်လေးတွေနဲ့အခုလိုမိခင်ဖြစ်သူကိုကျေးဇူးဆက်ခဲ့တာပါမက်ခိုင်တင်းကြီးအတွက်တော့ဒီကြောက်စိမ့်နဂတ်ရဲ့တန်ဖိုးဟာငွေ300ချီဆိုတာထက်အများကြီးပိုပါတယ်ဒါဟာအခက်ခဲတွေကြားထဲကနေမမတ်ပြန်လဲရက်တည်ပြီးမိသားစုကိုအောင်မြင်အောင်ဦးဆောင်နိုင်ခဲ့တဲ့သမီးလိမ္မာလေးရဲ့ချစ်ချင်းမြတ်တောင်တည်တတ်မှုနဲ့မလျှော့သောဇွဲလုံးလားတွေရဲ့ပြရုပ်တစ်ခုပါဒီသတင်းကိုကြားသိရတဲ့ပရိသတ်တွေကလည်းသမီးလိမ္မာလေးစံထိတ်ထားကိုချီကျူးမဆုံးဖြစ်နေကြသလိုဒီလိုသမီးရတနာလေးကိုပိုင်ဆိုင်နိုင်အောင်ပြုစုပြောထောင်နိုင်ခဲ့တဲ့မိခင်ဖြစ်သူခိုင်တင်းကြီးကိုလည်းလေးစားချီကျူးစကားတွေပြောဆိုနေကြပါတယ်တကယ်တော့သားသမီးဆိုတာမိဘရဲ့ရင်ကိုအေးမြစေတဲ့ရတနာပါပဲအခုလိုအခက်ခဲတွေကြားထဲကနေမိခင်ကိုပြန်လည်ဆောက်ရှောက်ပြီးကျေးဇူးဆက်နေတဲ့သမီးလေးကြောင့်ပီတိမျက်ရည်ဝဲနေရတဲ့ခိုင်တင်းကြီးတို့သားမီးနှစ်ယောက်ကိုကြည့်ပြီးအားလုံးကဝမ်းမြောက်ကိုယူနေကြတာပါပရိသတ်တို့ကရောဒီသားမီးနှစ်ယောက်အတွက်ဘလို့ခံစားရမလဲဆိုတာကိုခမတ်မှာပြပြပေးသွားကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီး celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ